အားလုံးပဲမင်္ဂလာပါကျမကတော့ MasterChef အစီအစဉ်2မှာမအေးသစင်ဖြစ်ပါတယ်ကျမဒီနေ့ချက်ပြုတ်ပြမယ်ဟင်းလျာလေးရတော့ပြီးခဲ့တဲ့တစ်ပတ်ကကျမတို့ပြိုင်ပွဲဝင်ခဲ့တဲ့ဒေါင်းလန်းကြီးဟင်းရာတွေကမှ၄မျိုးကိုကျမကချက်ပြမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျမ City Mart ကနေပြီးတော့ Prouduct မြန်မာရဲ့ပစ္စည်းတွေကိုကျမကဝယ်လာခဲ့ပါတယ်အားလုံးပဲစလိုက်ကြရအောင်ဒီဗီဒီယိုလေးကိုကြည့်ပြီးတော့အရှင်မတွေလည်းဒီဟင်းပွဲလေးတွေကိုလိုက်ချက်နိုင်မယ်လို့ထင်ပါတယ်ဒီလိုပစ္စည်းလေးတွေဝယ်ပြီးချက်မယ်ဆိုရင်တော့ City Mart က Prouduct မြန်မာပစ္စည်းလေးတွေဝယ်ပြီးတော့ချက်နိုင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်